အခုကိစ္စမှာသမီးမနဲ့တိတ်လားဟုတ်အမားမလေချွေးမတွေသမီးတွေမရှိဘူးမနဲ့ဘက်ကအမားရက်တိမှာပဲနော်ဟုတ်တော်တော်များများကဒီဘက်မှာရောက်ခမတွေနဲ့ချွေးမတွေနဲ့မတက်ရတာတမက်တွေနဲ့မတက်ရတာကမိဘတွေဆိုတာအတ္တကြီးလို့မရဘူးကိုသားမကိုသမီးမအဲ့လိုခွဲခြားလို့မရဘူးဘလို့ပဲဖြစ်ဖြစ်ချွေးမဟာလည်းသမီးပဲတမက်ဟာလည်းသားပဲအမားကတော့မန္တပဲလိုက်မှာပဲเนาะအပြင်မှာတော့သမီးလည်းမြင်ဘူးမှာပဲသူ့သမီးမှသူ့သမီးလေတမက်နဲ့သမီးနဲ့ရံဖြစ်ရင်သမီးဘက်ကပါတယ်လေဒါဆိုလို့ရှိရင်ပြဿနာတွေကငြိမ့်မှလားเนาะသားနဲ့ချွေးမနဲ့ဖြစ်ပြီဆိုရင်လည်းမားတာမနာမမင်းဘူးလေတချို့အမေရပေါ့เนาะကိုသားဘက်ကပဲကိုပါတယ်လေဒါကြောင့်မလို့သမီးဆိုတာလည်းတစ်ချိန်ကျရင်ရောက်ခမညာသမီးရောက်လာမှာပဲเนาะမမပေးချင်တဲ့ငိမ့်ချတဲ့အေးချတဲ့စိတ်မမကိုကြည့်ပြီးသူ့ရွက်မယ်နော်သမီးနော်ဟုတ်ဒါဆိုရင်သမီးလည်းတာယာအေးချတဲ့မိသားစုတစ်ခုတိတ်ချပေါက်ပိုင်ဆိုင်ရမယ်နော်ဟုတ်